Hello အားလုံးပဲမင်္ဂလာပါ Crayon Art Channel ကပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါဆွဲပြချင်တဲ့ပုံကတော့ Pinterest ကနေပြီးတော့ပုံလေးတစ်ပုံတွေ့တာနဲ့ဆွဲချင်စိတ်လေးရှိနေတော့ဒီပုံလေးကိုဆွဲဖြစ်လိုက်တာပေါ့နော်ဒီပုံလေးကိုတွေ့တာနဲ့အလင်းအမှောင်လေးတွေကိုလည်းကြိုက်တဲ့အတွက်ကြောင့်မလို့ဒီပုံလေးကိုဆွဲဖြစ်သွားတာပေါ့နော်အရင်ဆုံး sketch လေးအရင်ကောက်ကြည့်ကြရအောင်သူကအလဲက main parent ရှိတယ် main parent ရှိတော့အဲ့ဒါလေးကိုအဓိကထားပြီးတော့ကျန်တဲ့ဟာလေးတွေကိုလူတာထပ်ဖြည့်ပြီးတော့ကိုဆွဲကျင်တာလေးတွေရှိအောင် composition ဖြစ်တဲ့ချိန်ယူပြီးတော့ဆွဲလိုက်မယ်ပေါ့နော်ဆက်လက်ကြည့်ကြရအောင်composition အရာကအရှိမပြောင်းတလင်းနေခါနေတဲ့အတွက်ကြောင့်မလို့အရှိမပန်းဦးလေးထည့်ပြီးဆွဲမှာပေါ့နော်ပန်းဦးလေးဆွဲလိုက်ရင်တော့တခုခုပါနေတော့ပုံလေးပူကြည့်ကောင်းလာတာပေါ့နော်အမောင်လေးနေရာကိုခက်ချင်းချင်းလေး sketch ချက်လိုက်တယ်ပေါ့နော်တကယ်လို့ outdoor ထွက်ဆွဲလို့အချိန်များခဲ့တယ်ဆိုရင်လည်းကိုအရေးကြတဲ့နေရာတွေကို sketch ချင်းချင်းလေးချက်ထားပြီးတော့မှတ်ထားလိုက်လို့ရှင်တော့ပိုအဆင်ပြေတယ်ပေါ့နော်ဒီဘက်မှာကသူကအစာအုပ်ရှိပေမဲ့ကိုကတော့ဒီဘက်မှာအမိုးလုပ်လိုက်တယ်ပေါ့နော်အစာအုပ်ကနေထိုးတာကဘယ်ဘက်ဆိုလို့ရှိရင်အရေးကြတာညာဘက်ကိုရေးကြမယ်အဲ့တော့အရေးကြတာလေးကိုခက်ချင်ချင်လေးချက်လိုက်ပြီးတော့ sketch လေးရတော့ပြီးပါပြီလက်မှတ်လေးထိုးမယ်watercolor ဆွဲဖို့လို့အတွက်အသင်ဖြစ်ပြီပေါ့နော်sketch လည်းအသင်ဖြစ်ပြီဆိုတော့ watercolor ပစ္စည်းတွေပုံမှန်တိုင်းပဲဝါညာတန်ဆိုတော့ညာဘက်မှာ watercolor ပစ္စည်းတွေထားပြီးတော့ sketch ဆွဲဖို့အဆင်သင့်စားပြင်ပြီပေါ့ tissue လေးတော့မမြင်နေအောင်နော်ကဲစာဆွဲပြီး watercolor ဆိုရင်အရင်ဆုံးတိမ်ကိုအပြာရောင်တိမ် background ကိုထည့်လိုက်တယ်ထည့်ပြီးတော့ကမှဒီမှာကြလို့ရှင်သူကအဖြူများတဲ့ဆိုတဲ့အတွက်ကြောင့်မလို့အပြအနုရဲ့ခေါင်းမိုးကိုဆွဲမဲလိမ်မော်ရောင်ရပေါ့နော်ပြီးတော့ကြတော့ shade ကိုအမှောင်ရောင်ဖြစ်တဲ့အတွက်ကြောင့်မလို့အပြာကိုမှခရမ်းနေရောတဲ့အရောင်လေးတွေကိုပဲသုံးမယ်အဓိကအားဖြင့်သုံးမှာတော့အပြာရဲ့ခရမ်းရဲ့roofing အတွက်ကကြတော့လိမ်မော်ရောင်ရပေါ့နော်အဓိကအဖြစ်အဲ့ဒါပဲသုံးမယ်
ပြီးတော့အစိမ်းရောင်ကတစ်ပင်အတွက်ပဲသုံးမယ်ကျန်တဲ့ဟာတော့အဓိကအဖြစ်အပြာရဲ့အမှောင်ရိပ်ခရမ်းရည်ပဲသုံးမှာပေါ့နော်အလင်းနေရာလေးတွေကိုထည့်ပြီးတော့အမှောင်နေရာအတွက်ခရမ်းရည်နီခရမ်းရည်အပြာရည်ကိုဆက်ပြီးတော့ရောင်လေးတွေကိုရောတမမှွေပြီးတော့အမှောင်ရောင်အနေနဲ့သုံးအဲ့ဒါဆိုတဲ့အတွက်ကြောင့်မလို့ကြည့်ရတာပို့ပြီးတော့ကောင်းသွားမယ်ပေါ့နော်အမှောင်ရောင်ထဲမှာဆိုလို့ရှိရင်အရောင်အများကြီးဆက်လို့ရှိလို့ရှိရင်ပို့ပြီးတော့ကောင်းတယ်ပေါ့အခုကစာရွက်သားတိတ်မကောင်းတဲ့အတွက်ကြောင့်မလို့ထင်သလောက်ကိုquality မထွက်ဘူးဖြစ်နေတယ်ပေါ့နော်ဒါ sketch စာအုပ်ပဲ watercolor စာအုပ်မဟုတ်တဲ့အတွက်ကြောင့်မလို့အမှောင်မှာနီခရမ်းရေပြကန်သူကပူတဲ့အရာလိုချင်တယ်ဆိုလို့ရှိရင်တော့အဲ့ထဲမှာလေမော်ရောင်လေးဖြစ်ဖြစ်နေထည့်ပြီးတော့ကိုကတော့ဆက်တယ်ပေါ့နော်လောစေတော့အမှောင်ရိပ်ကိုအပြာရဲ့ခရမ်းရဲ့အနီရောင်ထည့်ပြီးတော့ဆက်မယ်ပေါ့နော်ဒါလေးတွေကတော့အရေးတိုးတိကြတဲ့ဟာလေးတွေကိုအရေးဒီတေးကြဆွဲနိုင်တယ်ဆိုလို့ရှင်ပို့ပြီးတော့ပုံအားကြွလာတယ်ပေါ့နော်ဒီကတော့တစ်ပင်ရှိမဲ့အရေးကိုကြိုးပြီးတော့ဆွဲထားလိုက်တယ်ကဲခေါင်းမဆွဲဖို့လို့ dress ဆက်တယ်အနီရဲ့အဝါရဲ့လင်မော်ရဲ့ပေါ့နော်အဓိကအဖြစ်ကိုလိုချင်တဲ့အဓိကအပြင်မှာရှိမဲ့အရာ natural အရာရာမဲအနေလောက် watercolor အရာဆက်တယ်ဆက်ပြီးတော့မှအမိုးတွေဘာတွေကိုဆိုလို့ရှိရင်6တဲ့ brush လေးနဲ့ရေမဆိုးတဆူအနဟာလေးနဲ့ချစ်လို့ရှင်တော့ပို့ပြီးတော့အဆင်ပြေတယ်ဟိုကစာရွက်အသားမကောင်းတော့အဲ့လောက်ကြီးလုပ်လို့မရအောင်အဲ့တော့ရှိတာလေးနဲ့ပဲဆွဲလိုက်တယ်နော်အမှောင်ကကြတော့နောက်ထပ်တစ်ထပ်တကယ်လို့watercolor ဆွဲတဲ့ဆိုအရာမင်းသူကလေယာပိုင်းလေယာထပ်ထည့်ရတာဆိုတော့အလားကြမှာပို့ပြီးတော့အဆင်ပြေတယ်ပေါ့နော်အခုကအမှောင်မှာအမှောင်ရောင်လိုချင်တယ်ဆိုတဲ့အတွက်ကြောင့်မလို့ထပ်ဆက်ပြီးတော့လေယာပိုင်းလေယာထပ်ဆွဲညာပေါ့နော်ကဲတစ်ပင်လေးဆောက်ဆွဲကြရအောင်တစ်ပင်ကိုအစိမ်းရောင်မှာအစိမ်းနေထိုးတဲ့ပန်းချမ်းကိုနည်းနည်းလေးလင်းတဲ့အရောင်မျိုးဆွဲပြီးတော့ဒီဘက်မှောက်အရေးကြတဲ့ဟာကိုနည်းနည်းသူ့ရဲ့အမှောင်ရောင်လေးတွေထည့်ပေးမှာပေါ့နော်အစိမ်းမှာအစိမ်းတစ်မျိုးတည်းမဆွဲဘဲနဲ့အစိမ်းအနုအရင်ပြီးတော့ကြမှာအဝါရဲ့ဟိုအမှောင်ဘက်အချမ်းသွားမယ်ဆိုတဲ့အတွက်ကြောင့်မလို့အပြာရောင်လေးနည်းနည်းထည့်ပေးတယ်
sketch လေးရတော့ပြီးသွားပါပြီအဆုံးထိကြည့်ရှုပေးသူတယောက်စီတိုင်းကိုကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေကိုလည်း like and subscribe လုပ်ပြီးစောင့်မျှော်အားပေးလို့ရပါတယ်ရှင်တတာနောက်ဗီဒီယိုမှာပြန်တွေ့ကြရအောင်နော်